အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာကွတ်စတိုရီ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော် channel ကနေအခုတင်ဆက်ပေးခြင်းတဲ့ဇာတ်လမ်းလေးကတော့စာရေးသူထမန်တောင်ကိုရေးသားထားတဲ့တပွဲစားမဟုတ်ဆိုးနေမဲလာရွာဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျာဒီဇာတ်လမ်းလေးကိုမတင်ဆက်ပေးခင်မှာကျွန်တော်တို့ရဲ့ channel လေးတွေကိုလည်းလိုက်ရန် subscribe လုပ်ပြီးဖို့တော်လဲအားလုံးကိုတောင်းဆိုလိုက်ပါစေခင်ဗျာတော်ရဲ့အဆက်စီမှာတော်ခွေးနှစ်ကောင်နဲ့ကြက်တဲ့တကောင်ကတော့အသေးအတန်တိုက်ခိုက်နေကြတယ်သူတို့တိုက်ခိုက်နေရတဲ့မဝေးစီမှာတော့တလားသားရွယ်အယုတ်ဆိုးဆိုးပုံမကျပန်းမကျကလေးတယောက်ကလည်းမြေပြင်မှာရက်ကန်ရက်ကန်နေလေတကယ်တော့တော်ခွေးနဲ့ကြက်တက်ကတော့ကလေးငယ်ကိုလူရည်နေကြတာဖြစ်ပြီကလေးငယ်ကိုဥစွာချီလာတဲ့သူကတော့တော်ခွေးပဲဖြစ်ပါလေတော်ခွေးကလည်းကလေးငယ်လေးကိုရွာဆက်ကနေဆွဲလာခဲ့တာဖြစ်ပြီးတော့လေလက်ရှိနေရာကိုအရောက်မှာတော့ပွဲတော်အဖြစ်သုံးဆောင်နေချိန်မှာကြက်တက်ကလည်းကြားဖြတ်ဝင်လူချင်းတော်ခွေးရဲ့အဆောင်ငန်းမှုကြောင့်လည်းကလေးငယ်စီမှာတော့ခြေထောက်တစ်ဖက်ကဒူးထက်လောက်ကနေပြီးတော့စုပ်ဖွာပြီးတော့ပြက်နေတာပဝင်းချင်းတို့ခွေးမှာလည်းသူတို့နှစ်ကောင်ရဲ့တိုက်ခိုက်တန်ဒီအပြင်းကလေးငယ်ရဲ့နာတာညချင်းငိုယိုတန်ကြီးကလည်းလွှမ်းမိုးလို့ပေါ့ဒီရွာလေးရဲ့နာမည်အရင်ကတော့မဲလာကြီးပါရွာတီဆောင်သူဦးမဲလာကိုဆွဲပြုတ်ပြီးတော့မှဲ့ထားတဲ့နာမည်လေးအင်ဂျီကလည်းတရာကျော်လောက်ရှိတယ်အဲတီးရှိနေတာကလည်းရိုးမရဲ့အလဲလေးရွာနေလူသူကတော့လေယာစိုက်တဲ့အလုံနဲ့အသက်မွေးကြတယ်ရေကန်မြေကန်ကောင်းတော့လေအလုတ်ကန်ဆင်းပြေးပြီးတော့အားလုံးကလည်းစားနိုင်တောက်နိုင်နေနိုင်ထိုင်နိုင်ကြပါတယ်တိုးတော့လေရွာထိပ်ပိုင်းစီမှာတော့တာကျော်တယောက်ကတော့တခြားသူတွေလိုမဟုတ်ဖက်လေယာအလုတ်ကိုမလုတ်ဖဲနဲ့ဝါသနာပါရာတောလိုက်ခြင်းအလုတ်ကိုတော့အဲတယောက်ကောင်းခြုံပြီးတော့လေလုတ်တက်သူလိုပဲအများနဲ့နီးတူမဟုတ်ပဲတမှုကွဲနေတဲ့နောက်တယောက်လည်းရှိပါတယ်။သူကတော့အယူမာကြီးမဆာဦး။တကယ်တော့သူ့နာမည်ရင်းကမဖွေးဦးတဲ့။မွေးနှောကဖွေးဖွေးဦးဦးလေးမဟုတ်လို့လေသူ့အမေကပြီးခဲ့တဲ့နမ်းမယ်။အရွယ်ရောက်လာတော့ဖွေးတဲ့အသားရည်ပြင်ရုပ်ကြီးကလည်းလှပတော့ထက်ဆင်းလိုက်တော့တိတ်ကိုလှပပြီးတော့လေသတင်းကြီးတဲ့မိန်းကလေးတယောက်ပေါ့။ဒါပေမဲ့သူ့ဘဝလေးကလည်းတိတ်တနာဖို့ကောင်းတယ်။သူ့မှာအဖေမရှိဘူးအဖေဘသူပဲဝါဆိုတာလေသူ့ခမညာတီးခွင့်မရှိခဲ့ဘူး။သူတစ်ပါးကလေးတွေဖခင်နေနဲ့ပျော်နေတဲ့အချိန်သူကတော့အဖေဆိုတော့တန်းတာခွင့်တောင်အခွင့်မရှိခဲ့ဘူး။မိခင်ဖြစ်သူကိုမေးပြန်တော့လေ나ကြီးမျက်ရည်တွေသာတဆင်းဆင်းကြပြီးအံ့ဩတာကြိတ်သူ့အဖေသိပြီဆိုတဲ့စကားကိုပဲထပ်တလဲလဲကြားခဲ့ရတယ်ဒီလိုနဲ့ဖွေးဦးလေးအသက်20ကျော်တော့လေသူ့အမေကလောကဒဏ်ကိုရင်စည်းခံတဲ့ဒဏ်နေကြောင့်အရွယ်မတိုင်ခင်ဇေယျထောင်းပြီးတော့ကွယ်လွန်ခဲ့ရတယ်မိခင်ကွယ်လွန်ပြီးတော့ဖွေးဦးကလည်းအာကိုရာအဖြစ်ရွာတောင်ပိုင်းကဖိုးခင်ဆိုတဲ့သူနဲ့တတူရွယ်တူဘဝတူတဲ့သူကိုအိမ်တော်ပြုတ်လိုက်မိတာပေါ့ဖိုးခင်ကလည်းဖွေးဦးကိုသိချစ်တာလीညာပြီးကလေးကဖွေးဦးကိုမျက်နှာတစ်ချက်မညှို့စေရဘူးနေတော်လေတထေးသမီးပမာချိန်မွေးမိမလောင်လက်မွေးမိမလောင်ထားတာထက်တာပြုတ်တာခုခက်ကြွေးတာအစသူကိုယ်တိုင်ပဲလောက်ကန်ကြွေးမွေးဒါဝိမဲ့လဲဖွေးဦးကတော့ကံမကောင်းသူတယောက်မှလို့လာတော့မသိပါဘူးအိမ်အောင်ကြပြီးတော့တနေ့အကြောကြမှာတရက်မှာတော့ဓမြပြောဓမြဓမြဓမြရော်ရဲစီကနေရော်လှန့်တန်ချောင်းခေါက်တန်နဲ့အတူတူထွက်ပေါ်လာတဲ့အိုတန်ဒီဒီတန်ဒီကြတာနဲ့မဖွေးဦးတယောက်ကလည်းအိယာနေလန့်နိုးပြီးတော့ချေမကန်မိလက်မကန်မိနဲ့ဘာလို့လို့ဘာကန်မှန်းမသိဖြစ်သွားတာအဲ့ဒီချိန်နဲ့ဘေးကအိနေတဲ့ဖိုးခင်ကလည်းလန့်နိုးလာခဲ့တယ်မိမမိမကိုကိုဖိုးခင်ဓမြလေတော့ကြောက်တယ်တော့ဘယ်လိုလုပ်ရမလဲမိမဘာမှမကြောက်နဲ့တော့ကိုတိအောင်လုံးရှိအခုနေတော့ညီမလေးလုံးကြုံရအောင်အကိုလိုက်ပို့ပြီ။ဟိုကိုဖိုးခင်ရေကြောက်တိအောင်ထဲလားဟိုကြောက်ဘယ်လိုများနေရဲမှာလေမိမရေလုံးကြုံအောင်ထားခဲ့မှာပါ။တကြီးကလည်းရွာမှာရေးကြောင်ဆိုရင်ယောက်ျားသားတွေအကုန်ထွက်ရမယ်လို့ပြောထားတယ်မလား။အဲ့ဒါကြောင့်အကိုတော့မတော်မဖြစ်သွားရမယ်။ကိုဖိုးခင်တော်ပါတူတူလိုက်ခဲ့ပါလားတော့မတော်လို့တော်သားတစ်စုံတစ်ခုဖြစ်သွားရင်မဖွေးဦးရဲ့စကားမဆုံးလိုက်ပါဘူးဖိုးခင်ကလည်းဗဇက်ကိုလက်နဲ့ပိတ်လိုက်တာမို့လို့စကားလုံးတွေကလည်းတဝက်တပြက်အချိန်မရှိတော့ဘူးမိမရေလာလာလာဖိုးခင်ကပြောပြီးတာနဲ့ဖွေးဦးလက်ကိုတွဲပြီးတော့ပြီးတော့လဲထိုခေတ်ကာလအချိန်ကြီးကလည်းအမြဲတမ်းလိုလိုအသင့်ပြင်ထားပြီးဖြစ်တဲ့အထုပ်ကလေးကိုထပ်ဆွဲပြီးတော့လဲအိမ်အောက်ကိုပြေးဆင်းပြီးခြံဝိုင်းရဲ့နောက်ဖက်ကတင်းငုတ်ကြီးထဲမှာလဲဖွေးဦးကိုထားခဲ့တာပေါ့အဲ့ဒီနောက်ဖိုးခင်တယောက်လဲဓာတ်ကိုဆွဲပြီးရွာထဲကိုပြေးထွက်ခဲ့တာဖိုးခင်ထွက်တော့ပြီးမကြခင်မှာပဲအထက်ထက်ဆင့်ပြီးတော့ထွက်ပေါ်လာတဲ့တနက်တန်ကြီးဖွေးဦးတကူလုံးနဲ့တုံရင်နေပြီးတော့လန့်တောင်အောင်မိတာပေါ့နောက်တစ်ဖက်ကိုပိတ်ထားပေးမယ်တနတ်တန်တွေကစူညံတန်တွေကြားနေရလုံးမယ်အချိန်ဘလောက်ကြာသွားတယ်တော့မသိပါဘူးဖွေးဦးတယောက်လည်းစိတ်နဲ့ကိုယ်နဲ့ပြန်ကပ်မိချိန်မှာတော့ရွာထဲမှာလည်းအတန်ပလန်တွေကတိတ်ဆိတ်သွားခဲ့တယ်ဟင်ကိုဖိုးခင်ကိုဖိုးခင်တယောက်ပြန်မရောက်သေးတော့ဖွေးဦးကလည်းသတိရမိတယ်လေချက်ချင်းပဲစိုးရင်စိတ်တို့ဖြစ်လာပြီးတော့လေပုံအောင်နေတဲ့နေရာကနေထွက်လာမိတာပေါ့ဒါပဲဖွေးဦးအတွက်လူတစ်ထောင်မှတယောက်တောင်ကြုံရခဲ့တဲ့အဖြစ်ဆိုရင်းနဲ့ဒဲရိုးတိုးစီခဲ့တာပဲဟင်မျက်စိရှိမှမြင်နေရတဲ့မြင်ကွင်းကြောင့်လည်းဖွေးဦးတယောက်ကတော့အလွန်မဲထိတ်လန့်သွားခဲ့ရပါတယ်မြင်းစည်းထားတဲ့ဓမြတွေဓမြတွေရဲ့ရှိမှာတော့ရွာသူရွာသားတွေကလည်းငုတ်တုတ်ထိုင်ပြီးခေါင်းငုံနေကြလက်နက်ကင်ဓမြတချို့ကလည်းရွာသူရွာသားများကိုဝိုင်းထားကြတယ်လေရွာသားတို့ရဲ့အရှိတ်ကွက်လက်လေးမှာတော့ပိုးလို့ပက်လက်လန်းပြီးတော့လဲကြနေတဲ့လူတချို့အဲ့ဒီအထဲမှာအစွန်ဆုံးကလူကတော့ဖိုးခင်လေကိုဖိုးခင်ဖိုးဦးကလည်းအာယုံထဲမှာဘာမှမမြင်နိုင်တော့လက်ထဲကထုတ်ကိုပြစ်ချပြီးသွေးတွေရွှဲနေတဲ့ဖိုးခင်ရဲ့အလောင်းကိုသာပြေးဖက်ပြီးငိုတော့တာပေါ့သူ့အတွက်ဖိုးခင်သာကဘာကြီးတစ်ခုလေမြင်နေရတဲ့ရွာသူရွာသားများဖို့လည်းစွန့်နေကြေကွဲစရာပေါ့ဒါပေမဲ့ဓမြတွေကတော့အဲ့ဒီလိုမမြင်ခဲ့ဘူးမိရောက်အောင်မှဖွေးဆိုပြီးတော့လှပနေတဲ့သူမတို့ဓမြခေါင်းဆောင်ကလည်းအကြည့်တွေကအာတီတတချို့ကလည်းရောရှက်ပြီးပါဝင်နေတာဟဲ့ကောင်းနေညနေဖုံးဆွထားတဲ့ဓမြဘိုးကလည်းအရေးချေကိုပြလိုက်တော့ဓမြနှစ်ယောက်ကလည်းဖွေးဦးစီကိုယောက်လာပြီးစောင့်ဆွဲပြီးတော့မှယူတာပေါ့လွတ်လွတ်ဆန်းငါ့ကိုလွတ်
နင်တို့ငါယောက်ျားကိုတတ်တာနင်တို့ကလူယုံမာလေနင်တို့မုန်းနေလှဆန်းဖွေဦးကလည်းအော်တန်ကတော့နာကြီးစိတ်နဲ့ငဲတမ်းမတော်ပါနေရလေကြားသူဖွေကလည်းယင်ထဲမှာမချိပေမဲ့လက်နဲ့အာကိုထားတဲ့ဓမြတို့အပေါ်မှာလေတက်ရောက်တဲ့တုံ့ပြန်မှုကမလုပ်ပေးနိုင်ဘူးဟာဟဲ့ကောင်လေနာကြီးတယ်ကွာနည်းနည်းသိပ်ပေးလိုက်စမ်းဓမြကြီးရဲ့စကားအဆုံးမှာတော့သူ့တပည့်တွေကလည်းဖွေဦးရဲ့နှထင်ကိုလက်နဲ့ခတ်ဆက်ဆက်အုပ်ရိုက်ထဲလိုက်တာပေါ့ဖွေဦးတယောက်ကတော့ခွေကျသွားခဲ့ပြီဒီသူ့ကိုငါမြင်ပေါ့တင်လိုက်ကွာဖွေးဦးကိုဖမ်းဆီးထားတဲ့လူနှစ်ယောက်ကလည်းဖွေးဦးကိုတော့ခေါင်းဆောင်ရဲ့မြင်းမို့တင်ပေးလိုက်ပါတယ်အဲ့ဒါနဲ့ပြီးလဲပြီးတော့ဓမြကြီးကလည်းကဲခမရတော့ဆီယာရှိတာတွေအကုန်ထုတ်ထားကြပြီးရင်ဒီမင်းကလေးကိုခေါ်သွားမယ်မကျင်တတ်တဲ့သူရှိရင်အခုပဲထွက်ရှင်းလေတို့ပြင်မယ်လဲတကောင်ကျွတ်တမျက်နာသာဖြစ်တယ်ဖွေးဦးအတွက်တော့ရက်တီပေးမယ်သူကရှိမလားခဲ့ဘူးဓမြတွေကလည်းအရှိမစုပုံကြလာတဲ့ပစ္စည်းတွေကိုတင်းဆက်ယူလိုက်ပြီးတော့လည်းဓမြခေါင်းဆောင်ကလည်းအားလုံးကိုကျင်တတ်တဲ့ကြည့်နဲ့ဝေ့ကြည့်လိုက်ပြီးတော့ခမရတို့ရဲ့မဲလာရွာကိုအဲကျုပ်ကဒီနေ့အတွက်တော့လွန်ခဲ့တဲ့အနှစ်20လောက်နှုန်းကအတွက်ပေါ့အားလုံးပေါင်းပြီးတော့ကျေးဇူးတင်တယ်။ဘာလို့လဲဆိုတော့အဲ့ဒီနှုန်းကခမရတို့ရွာကိုကျုပ်ကနွားတစ်ခုဖြစ်ဝင်ခိုးခဲ့ဘူးတယ်။ဒါပေမဲ့ခမရတို့လိုက်ဖမ်းလို့ကျုပ်ထွက်ပြေးနေတဲ့အခုဒီနေရာမှာအခုလို့ရှိနေနေတာပဲ။အဲနောက်တစ်ခုရှိသေးတယ်။အဲ့ဒါကတော့ကျုပ်အဲ့ဒီနှုန်းကတိတ်လာတဲ့မိန်းမတစ်ယောက်ကိုကျုပ်ရခဲ့တယ်လို့။အခုလည်းပဲဒီလိုလှပတဲ့မိန်းကလေးကိုကျုပ်ဓမြဖို့ဖိုးခဲ့ရထပ်ပြီးတော့တော်ကောက်လိုက်တယ်ဗျာ။အဲ့ဒီတော့လည်းမကျင်တဲ့သာရှိလား။ရှိရင်လည်းဖိုးခဲ့ရစင်နာမောင်းတောင်မှနေတယ်နော်။ဓမြကြီးကလည်းစိန်ခေါ်ပေမဲ့အားလုံးကလည်းတုတ်တောက်မလုပ်ရဲဘူးလေအဲ့ဒီတော့ဓမြခေါင်းဆောင်ဖိုးခဲ့ရလေတော်တော်ကိုတက်တည်နေတဲ့သူတွေကွာကဲအချင်းကြရဲသွားကြမယ်အားလုံးပဲဓမြခေါင်းဆောင်ကပြောပြတာနဲ့သူ့လူတွေကိုခေါ်ပြီးတော့ထွက်သွားတာပေါ့ဖွေးဦးကိုလည်းအတူတူဖမ်းဆီးသွားခဲ့တယ်ဒီဖြစ်ပျက်တွေဖြစ်ပြီးတော့၄-၅ရက်ကြာမှာဖွေးဦးတယောက်ဒဏ်ရာတချက်များစွာနဲ့ရွာကိုပြန်ရောက်လာခဲ့တယ်သို့တော်လည်းအရင်အားနဲ့မတူသမင်းကဖယို့ဖယဲလူပေါ်ကလည်းဖြက်ဖြက်ခုံလို့အော်တန်အမျိုးမျိုးနဲ့လောကကြီးကိုဟားတိုက်ရီမောနေတဲ့ဖွေးဦးခင်မောတရဲ့စိတ်သွေးလန့်ပေါ်ရမြင်ကွင်းနဲ့ပြီးတော့ရရှိထားတဲ့ဒဏ်ရာဒဏ်ချက်ကြောင့်လေဖွေးဦးကတော့တော်တော်ခေါအောင်ယူတန်းသွားခြင်းပဲဖြစ်ပါတယ်။ဒါကတော့လွန်ခဲ့တဲ့18နှစ်လောက်ကဖြစ်ပျက်ခဲ့တဲ့အယူမာကြီးဒေါ်ဖွေးဦးရဲ့အတိတ်အကြောင်းပေါ့။နောက်ပိုင်းနှစ်တွေမှာတော့တော်တော်ခေါအောင်ယူနှန်းနေတဲ့ဖွေးဦးကတော့အစော့တန်းအစားနောက်တန်းနဲ့ကလေးတစ်တိုက်ကြောင့်လေအယူမာကြီးမဆာဦးအဖြစ်အမည်တွင်သွားတယ်။နောက်ထပ်သိရတာကတော့အယူမာကြီးမဆာဦးကရွာကိုပြန်ရောက်ပြီးလာအပိုင်းခြားတစ်ခုမှာကလေးတယောက်မွေးခဲ့တယ်လို့သိရပြန်တယ်။ဒါပေမဲ့လည်းအဲ့ဒီကလေးကလည်းမွေးပြီးမကြခင်မှာပဲပျောက်ချင်းမလားပျောက်ဆုံးသွားခဲ့တယ်လို့လည်းသိရပြန်ရောမနက်စောချိန်မုတ်ဆိုးတာကျော်တယောက်ကတော့တော်တဲ့ဟာမနေ့နုံကတုတ်ကိုင်းထောင်ခဲ့တဲ့နေရာလေးစီလာခဲ့တာပေါ့ပထမတုတ်ကိုင်းနေရာရောက်တော့လေညအရာမယွင်းဘူးဒါနဲ့ပဲဒုတိယနေရာထက်သွားရောက်ရောက်ချင်းမြင်ကွင်းကြောင့်လေတာကျော်တယောက်လည်းကြက်တွေတည်သွားတာပေါ့ဂိုင်းစီမှာလည်းကြီးတကောင်ကလေကွင်းကိုထိုးမိလျက်နဲ့တွဲလောင်းကြနေတဲ့ဝမ်းပိုက်ကဆလို့အောက်ပိုင်းတစ်ပိုင်းလုံးကဘာမှမရှိတော့တာကျော်ကလည်းဒေါသထွက်ပြီးတော့တောက်ခေါက်မိတာပေါ့ဒါလေတားရဲတကောင်ကောင်ကမိနေတဲ့ကြီးကောင်ကိုစားတောက်သွားတာလို့တာကျော်ကထင်လိုက်တယ်။အဲဒါကြောင့်ဘာကောင်လဲသိဖို့အတွက်ခြေရာခြေကင်းကိုကြည့်မယ်ဆိုပြီးဂိုင်းအနားကိုကတ်သွားလိုက်တာပေါ့။ဒါပေမဲ့လည်းပဝင်းကျင်မှာတားရဲကောင်ကရှိနေနိုင်သေးတာမလို့လေလက်ထဲကဒူးလေးကိုလည်းအသင့်နေထားကတ်ရင်းနဲ့တလန်ကျင်လှမ်းသွားခဲ့တာပေါ့။အနားကိုရောက်တဲ့အထိလဲဘာအနေရဲမှမရှိဘူး။စိတ်ချအောင်လို့ပဝင်းကျင်ကိုအသေးချာကိတ်ခတ်ပြီးတော့တာကျော်ကလည်းခြေရာခြေကင်းကိုကြည့်လိုက်တယ်။ဟင်။ဒါမြေပြင်မှာလည်းကြီးသွေးစွန့်နေတယ်လေ။အဲ့ဒီသွေးတွေကြားထဲမှာတာကျော်မြင်ရတာထင်ရှားတဲ့လူချီယာတစ်ခုဒါပေမဲ့ချီယာတစ်ဖက်သေးအရွယ်အစားကလည်းတာမန်လူချီယာထက်နည်းနည်းကြီးတာကျော်ကလည်းချီယာကိုကြည့်ပြီးတော့တော်တော်လေးစိတ်ရှုပ်သွားတယ်လေလူတော့လူပဲဒါပေမဲ့လည်းလူချီယာလည်းမဟုတ်ပြန်လူဆိုရင်ချီယာကတော့မကြီးနိုင်ပါဘူးပြီးတော့စားတောက်သွားတာလည်းတာရဲလူပဲလူသာဆိုရင်အကောင်လိုက်ဖြုတ်သွားမှာပေါ့တာကျော်တယောက်လည်းတော်တော်လေးကိုအတွေးရခတ်နေတယ်အနီးနားကိုခေါက်တော့ခေါက်ပြန်နဲ့လှစ်ပတ်ကြည့်ရင်သိလွန်စားရှာပြီးမယ်လေဘာမှလည်းမတွေ့ရဘူးချီယာကိုလိုက်ကြည့်ရင်လည်းတန်နီယာရောက်တော့လေလုံလုံလည်လည်ပြောက်သွားတာ။တာကျော်ကလည်းအဲ့ဒီအချိန်မှာအကြံတစ်ခုတွေးမိတယ်။ချီတချောင်းပိုင်ရှင်ကဝေဝေးကိုမတော်နိုင်လောက်ဘူး။အဲ့ဒါကြောင့်တန်နီယာမှာပုံအောင်နေမယ်။ပြီးရင်လူဖြစ်ရင်တောင်ချီတချောင်းနဲ့မလို့အစာရှာဖွေရေးကလွဲကူမှာမဟုတ်ဘူး။အဲ့ဒီတော့တာကျော်အနေနဲ့လည်းဒီညမှာဒါမှမဟုတ်တန်နီကောင်အတိုင်းတာအထိလည်းဒီတက်တော်ကိုစောင့်ကြည့်မယ်လို့ဆုံးဖြတ်ခဲ့တာပေါ့။ဒါနဲ့ပဲနေရာထိုင်ခင်းကောင်းနိုင်မဲ့တစ်ပင်မြင့်မြင့်တစ်ခုကိုရွေးပြီးတော့တခြားဂိုင်းနေရာတွေကိုလိုက်လံကြည့်ရှုပြီးလိုအပ်တာတွေယူဆောင်မှုတဲ့ရွာကိုပြန်လာခဲ့။ညနေဆောင်ချိန်မှာတော့တာကျော်တရားကိုတစ်ပင်ထက်စီရနေအောက်ကကြီးသေးတပိုင်းကျန်ခဲ့တဲ့တုတ်ကိုင်းထောင်ချောက်စီကိုမမိမဲ့တုံကြည့်နေတာသူစိတ်ထဲမှာဘာကြောင့်ရတော့မသိပါဘူးကြီးသေးကိုတပိုင်းစားသွားတဲ့အကောင်ကလူတယောက်နဲ့အနီးဆက်ဆုံးတူတဲ့တတ္တဝါတကောင်လို့တတိချယူဆတယ်မသိစိတ်ရဲ့ဆေးဆုံမှုကြောင့်လားတော့မသိပါဘူးထိုညနေကလည်းအဲ့ဒီတတ္တဝါပြန်ရောက်လာမယ်ဆိုတာကိုလေတာကျော်ကတော့အတိအကျယုံကြည်နေတာအဲ့ဒါကြောင့်ပဲလွဲချော်မှဆိုလို့နေမွန်းတဲ့ကလေးကတာကျော်တယောက်သတ်မှတ်ထားရတစ်ပင်စီကိုတက်ရောက်ပြီးတော့နေရာယူပစ်တယ်အချိန်ချို့ကြာသွားပြီမဲ့တတ္တဝါကောင်ကလည်းပေါ်မလာခဲ့သေးဘူးလေတော့လေနေကင်းမဲ့ဖြစ်နေတာတောင်တမန်ထက်ကိုပို့ကြပြီးတော့တိတ်ဆိတ်နေတာကျက်စားနေကြသားကောင်ငယ်တို့မပြောနဲ့ကြီးငှက်အတန်ဟိုတောင်မကြောက်ဒါလည်းတခုခုချွတ်ချုံနေတဲ့သဘောပဲလေတတဝါကောင်ရှိနေလို့ကျက်စားနေကြသားကောင်တွေမလာရဲတာလို့လေတာကျော်ယူဆအဲချွတ်ဆိုတဲ့အတန်ကိုလည်းနားရီကကြားလိုက်မိတာပေါ့တာကျော်ကလည်းစက်ခနဲဖြစ်ပြီးတော့လက်ထဲကဒူးလေးကိုအသင့်ပြင်ပြီးတော့လည်းမျက်စိဖွင့်နားဆွင့်လို့ပေါ့
อาตาเลชုံแหนตะคู่สีอ่ะนี่ลาดาลิเอตี้ยั่วป้อไตตันเยตาจ่ออัตตะกูผิ่ๆชู่ปิ๊ดเหรอเลยมะไม่มาตรงส่องซ้ายจี้นี่ล่ะฉิ่งดอจาดอฤทธิ์เลยบ่ามาดอทูจามะลาเตออะขณะจาดอมาโตไตปิ๊ดยงถั่วเตอะตันตาจ่อเมียนกวยเนมาดอวาเซนเซนอเมยองเส็ดเปี่ยวตีเนขณะกูตะคู่เมียนไล่อ่าจิตติเปจิตติตะกองมาตาจ่อว่าเลตูเหมี่ยวเล่นนี่เลยตะตะวะมะหุตาจองไส้กูอะตาช่อไล่เตเจเตก็เลยจีเตด้วยล้องจานี่เลยไกอ่อกูยောက်
့မစားဘဲနဲ့အောက်ကိုငုံပြီးတော့မြေပြင်ကိုအနက်ခံနေကျသည့်ရဲ့ပြုမှုကထူးဆန်းသလိုဖြစ်နေတာကြောင့်တာကျော်တယောက်လည်းစိတ်ဝင်စားကြည့်နေတာပေါ့တောင်းအောင်ကြတော့ကျသည့်စီကနေအတန်တမျိုးပြုတ်လာတယ်နောက်တော့အဲ့ဒီနေရာစီကနေလှစ်ခနဲ့ပြေးသွားတာပေါ့တာကျော်ကလည်းတပြင်းကိုမချင်မရင်းနဲ့ချလိုက်တယ်တကယ်တော့ကျသည့်ကကြံရှိနေတဲ့ကြီးသည့်တပိုင်းကိုစားသွားခဲ့ရင်တို့သာတာကျော်ကတွေးမိတာပေါ့အဲတာကျော်လည်းတံပြင်းချရတာပေါ့ပြီးတော့လည်းတနေ့လုံးနီးပါမပြတ်တမ်းစောင့်ကြည့်နေရတာမို့ညောင်းညနေပြီဖြစ်တော့လည်းမျက်လုံးတွေကလည်းအနာယူရဲ့အနေနဲ့မိတ်ဆက်လိုက်မိတာပေါ့ငိုက်ခနဲ့တာကျော်ကလည်းဖြစ်သွားခဲ့တယ်မော်စိုးတယောက်ရဲ့အလေးကျင့်ရှိတာမလို့လေစက်ခနဲ့ခန္ဓာကိုဟန်ချက်ကိုထိမ့်ပြီးတော့အချင်းအားလဲညံ့နေစောင်းနေပြီတာကျော်ကလည်းအနှဲငယ်ညောင်းညာဆက်ဟင်အောက်စီကလာတဲ့အတန်ပဲတာကျော်ကလည်းအတန်လာရစီကိုကြည့်လိုက်တာပေါ့ဟာဒါဘာကောင်လေးဟာတာကျော်အံ့ဩသွားတယ်လေသူမြင်ရတဲ့အကောင်ကလူလိုလိုမြောက်လိုလိုအမွှေးမြင်နေတော့မရှိဘူးခြေထောက်ကတစ်ချောင်းနဲ့ရှိပြီးတော့ဥကောင်ကလည်းလူလဲမဟုတ်မြောက်လဲမဟုတ်တဲ့အသွင်မျိုးဒါဘာကောင်လေးဟာတာကျော်ကကြည်ရင်နဲ့မှတ်ညံအလုပ်ပေးမိတာပေါ့အောက်ကအကောင်ကတော့ဂိုင်းစီမှာတပိုင်းကြံခဲ့တဲ့ခြေသားကိုပက်ပက်ဆက်ဆက်စားတော့နေတာငှက်ဟူမမဲလူရည်မမြောက်ငေါချေတချောင်းမစားကောင်းဒါဆရာဖိုးဦးပြောခဲ့ဘူးလေလူလိုလိုငှက်လိုလိုငေါဆိုတဲ့ရှားပါးကောင်ကခြေတချောင်းနေတယ်ဒါဆိုရင်အခုဟာလည်းခြေတချောင်းနေပြီးတော့လက်ပြင်ကဂိုင်းဂိုင်းအသားနီးနီးဟောဒီတိုင်းဆိုရင်သိကြပြီဒါငေါပဲငေါတော့ကောင်ဖြစ်ရတာကြောလဲအောက်ကအကောင်ကိုကြည့်ရင်းနဲ့စိတ်ထဲမှာရေရွမိတယ်အမှန်တော့ငေါဆိုတဲ့တတဝါတွေ့ဘူးမြင်ဘူးသူဆိုတာလေတထောင်မှာတယောက်လောက်တော့မရှိဘူးလေပုံစံလည်းရှေးရကျန်းစာနဲ့စကပုံသာမှီညမ်းပြီးကိုးကားခဲ့တာအထင်ရှားဆုံးထောက်ထားတွေကတော့ကုန်းပေါင်မင်းဆက်ရွှေတိုက်တော်စီရရွှေနှရှင်လက်သုံးပရပိုက်ဖြူမှလည်းဖော်ပြထားတဲ့ဘိုးတော်ဖရာလက်ထက်တောင်ငူမျိုးရဲ့မျက်စောညီနောင်ဖရာစီမှာဖန်းစီရမိပြီးတောင်ငူမျိုးဝင်ကိုဆက်တာခဲ့ဘူးတဲ့ဆိုပဲအဲ့ဒီပရပိုက်ရဲ့ဖော်ပြမှုအရာငေါန်းဆိုတာအသားမစားပုံစံကငုံလိုလိုငှက်လိုလိုခန္ဓာကိုယ်ပြချက်ပြီးတော့ဥကောင်းနောက်မှလည်းဂျိတ်ကောက်ပါရှိတယ်ခြေထောက်တစ်ဖက်သေးတာရှိပြီးဒူးစင်မပေါဘူးလို့လည်းဖော်ပြဒါပေမဲ့လည်းတာကျော်ကတော့ဒါကိုသေချာမသိကြာဘူးနာဝတ်ကိုကိုးကားလို့သာအောက်ကအကောင်ငောင်းရည်လို့လည်းတထစ်ချယူဆမိတာပေါ့စိတ်ထဲကအငယ်၍သာဒီငောင်းကောင်ကိုသူပြစ်ခတ်ဖမ်းဆီးနိုင်မယ်ဆိုရင်လို့တွေးမိပြီးလောဘကလည်းတက်လာတယ်တာကျော်ကလည်းဒူးလေးတင်ကိုပခုံးထောက်လိုက်ပြီးတော့အောက်ကအကောင်ရဲ့တေကွင်းတေခွက်နေရာကိုသေချာချိန်လိုက်ပြစ်ကွင်းကလည်းရှင်းသလိုကောင်းမွန်တဲ့အနေထားလေအောက်ကကောင်ကတော့တာကျော်ရဲ့လုပ်ရက်ကိုမသိဂျီသားကိုသာစိတ်ကြိုက်စားတော့နေတာတာကျော်ကလည်းစိတ်တန်းကြချိန်မှတ်ပြီးတော့အသက်ကိုအောင့်ပြီးတော့လက်ညှိုးကိုကွေးအံဆဲဆဲချိန်မှတော့တာကျော်ရဲ့အပေါ်ဘက်တေကိုင်းစီကနေမန်းဖီတန်ကြရတယ်။အတန်းကြောင်လဲအောက်ကအကောင်ကြီးကမော့ကြည့်တယ်လို့တာကျော်ကလည်းမချစ်မရင်းနဲ့အပေါ်ကိုမော့ကြည့်။မကြသေးခင်ကမှမြင်လိုက်ရတယ်ကျက်သစ်ကောင်လေး။ဘယ်အချိန်ကလေးကတာကျော်အပေါ်ဘက်ကတေကိုင်းစီကိုရောက်နေတယ်မသိဘူး။အခုတော့တာကျော်နောက်ကျသွားခဲ့ပြီ။ကျက်သစ်ကလည်းသူ့ကိုခုံအုပ်တာမလို့လဲလူရောကျက်သစ်ပါ။တိပင်အောက်စီကိုလုံးထွေးပြီးပြုတ်ကျသွားတာပေါ့။မိမျောနေရနဲ့ညင်းညူရင်တာကျော်တယောက်လည်းမျက်လုံးအစုံအားတင်းပြီးဖွင့်ကြည့်လိုက်တယ်။အမောင်တို့ကြီးကတော့သိသိလို့ပေါ့။ပဝင်းကျင်အနှံ့စီကပိုးကောင်မွားကောင်တို့ရဲ့အော်တန်ကြီးလည်းကြားတာကျော်ကလည်းကုန်းယုံထဖို့လှောက်ရှားကြည့်တယ်လေ။အာမရဘူးလေခန္ဓာကိုယ်အနှံ့စီရလဲနာကျင်မှုတို့ကတပြိုင်နဲ့ခံစားနေရတာ။မထနိုင်တာမို့လို့လဲစိတ်ကိုလျှော့ပြီးတော့တာကျော်ပြန်လှဲလိုက်တယ်။ခန္ဓာကိုယ်စီရလဲဆိုးဆိုးဆီးဆီးထိတွေ့မှုတွေသိရတယ်လေ။ဒါသွေးထွက်တာပဲနေမှာ။ငါမသိသေးတာသိကြတယ်။ဖယားဖယားတော်သေးတာပေါ့။တသက်နဲ့တကိုလဲတခါမှမတခဲ့ဘူးလေဖယားကိုလဲတာကျော်တမိတယ်။ငါမှသားရီသမီးတွေရှိသေးတယ်။ငါဒီတိုင်းနဲ့တော့မသိပြရစီနဲ့။မိသားစုကြောင်းတွေးပြီးတော့တာကျော်ရဲ့ရင်ထဲမှာလိုက်ခနဲ့ဝမ်းနေသွားရပါတယ်။အခုအနေထားရလဲတော်ကြီးမြန်မဲတဲ့မို့လို့သူ့အနေနဲ့အသက်ရှင်မလား။တေပဲသွားမလားဆိုတာမရေရဘူး။တော်ဆိုတာလဲတာရဲတို့ရဲ့ကြက်စားရ။အချင်းရလဲညအချင်းဆိုတော့အိုးတော်ဆောင်တောင်ဆောင်နဲ့တူဤပဝင်းကျင်မှာရှိတဲ့အဆောင်ချောက်အပေါင်းတို့ကျုပ်တာကျော်သားအခုချိန်နေရနေအရှင်တို့ရဲ့ကျေးဇူးကြောင့်အသက်ဆက်ပြီးရှင်ခဲ့မယ်ဆိုရင်ကြံရှိနေတဲ့တက်တန်းကိုလဲသူတစ်ပါးအသက်ကိုတက်ဖြတ်ခြင်းကနေရှောင်ကျင်မှာတော့မယ်။ကျုပ်တာကျော်ကိုအရှင်ကြီးတို့ကဆောင်ချောက်ပေးပါဂျင်းနေသူတယောက်တည်းကောက်ရိုးတမင်းကလည်းအသက်ကြေရမလို့လေတာကျော်ကတော့ခရံကရန်နဲ့တန်းတာမိတာပေါ့ပြီးတော့လေတာကျော်တယောက်ချုံမွေးချပြီးငိုလိုက်တယ်အချိန်ကြီးကလည်းဘလောက်ကြာသွားတယ်တော့မသိပါဘူးထိုခါမှာတော့နားထဲကိုတိုးဝင်လာတဲ့အော်တန်းကြီးတာကျော်ရဲ့ရင်ထဲမှာလည်းအတိုင်းဆမရှိဝမ်းသာသွားရတာပေါ့တို့ပြီမဲ့လည်းခဏပါပဲတော်ထဲမှာကျင်းလဲနေခဲ့တဲ့မုတ်ဆိုးမလို့ဒါတော့ချောက်တာလည်းဖြစ်နိုင်တယ်လို့တွေးလိုက်မိပြီးဝမ်းနဲ့သွားပြန်တယ်အတန်းကြီးကလည်းမပြတ်သတမ်းကြားနေရတာပေါ့တဖြည်းဖြည်းနဲ့သူရှိရဘက်ကိုနီးလာပြီအိမ်မက်တာကျော်ကတော့အတန်တွေကိုလိလူရှူထားပြီးမျက်လုံးကိုစုံမိပြီးဖျားဟုတ်တာကြင်ကြင်တနေ။ဝေးတာကျော်ရေး
Nama uwa kola jabi li. Tajwa le sakhane tongdo bime da le nana bawaru yelu le. Tajwa saiten bido nakhan u tenten sebi. Nyalon zomay thara po. Ha! Huma huma huma! Ata nina du du su shaare linya. Dita karo tajwa nyalon phun ji leite. Oh! Ta yuwa lu li. Tajwa nome wanda dore li. Liu oji ya le nasi u yaw la jale. Ha tajwa! Tajwa! Abye le bwe tu jabi do tajwa deo ka le wanda nono nyeyi li si jala po. Ha tajwa ye pye ma pye ali wa. Maru wa mien piyamala uso biyo me me ima akunyi la daun na ne lai sha jara. Ta jo siya ni le tong piyan zaga daun si me la gebu. Wanda long sumu jau ne ta jo diyao zaga za daun siya mati uli. Tanyari jau nae para po. Ta jo, ngani, mien tri yo yae la. Ngabdu le mien piyo zan kwa. Ta jo ye wangwe go wen kanya le so yin zi ne me biyo tri san ne li. Ta miwa le kama te yin apa mi po wen na miu pite de lu le wen kanya jabu dao. Aku wen kanya li. Jo wanda long lu wa biya ha. Jogo jo le diya ni ma piya na ino ulu, ma dhara abya. Ah, ta jo nga nyi ye. Palu miya pshi ara le kwa, me bari thikai tha di le. Jo kha taina le bya, ma tha na imu ku ya. Bari pshikai de sura ro, jwa yo ma be jo biyo bya. Oh, iba kwa iba. Ah, huma te mienu bakha lo ni ra kwa, piyin jwa u piyan jara po. Bakha lo de du le le yao la jabi le, ta jo wa ima bido, bakha te u tanu le, jwa u piyan ge le. Jwa u yao do le ima tha bido se siya api piyan jara po. In yao do te cha ji ma be ta jo ye chitao di le diya le, atari pwa lan jay ni ra miya. ตาจัวรอตรีรอไม่ลบออกเสียเสียเยอะเลยเฉเฉเมซี้ดิกูตาไปปะซูซาดิเนี่ยแหละปะตีดิโอซี้หนองไปดาพอปี้ตัวเลยเฉยมารอผิดจองกုံเซ็นมีรอตาจัวเลยผิดจองกုံเซ็นเปียวเองเนี่ยตูตุ้ยเกเรงองตะตะวะอาจองโหเลยเปียวปะรออาลองอ่ะแหละไม่ยงตะวะยงตะวะเนี่ยเลยบลูป้องซันญุเลยตาจัวเยเสียเสียเยอะเลยဝင်มีดาพอตาจัวรอแม่มีตะละกูเลยเปลี่ยนเปียวปะรอจ้าตูอาลองอ่ะแหละอ้อนๆหนีจ้างองเนี่ยตะชั่วอ่ะเลยจ้าบุนาวะซี้จ้าตะโล
တို့ရဲ့ဆက်နွယ်မှုကလည်းထင်ကြီးပြီးလောက်ပါရဲ့ဈေးဆရာကြီးကလည်းသူလေးလာမိတဲ့လောက်ကိုပြောပြတယ်ပြီးတော့လည်းစေဝါကျန်းကန်ကြီးရောက်ငောင်းနဲ့ပတ်သက်ဆက်နွယ်ပြီးဖော်နိုင်တဲ့ဆေးတွေကိုရေရွတ်တယ်လေအလုံးရေရွတ်ပြီးချိန်မှာတော့ဆရာကြီးရဲ့မျက်ဝန်းတွေကနေအလိုလိုပါအရေးတရာလည်းလွှမ်းလာပြီးတော့အရေးရောင်တွေကလည်းတစ်ဖြစ်ဖြစ်နဲ့ပေါ်လာတာပေါ့မုဒုအထီးတဲ့နူးညံ့သောအယိုးနဲ့စီမံအပ်သောလေယိုနိုင်သည့်သွေးကိုလှသည်အသားကိုဆိုသည်တဲ့ရွယ်မူနှုဖြိုးစွမ်းရည်တိုးတယ်တဲ့အာယုနဲ့ခန္ဓာအတွက်လည်းမဟာဆေးတော်ကြီးအဲ့ဒီစေတော်ကြီးကိုလည်းဖော်ဆက်ချင်လာတာကြောင့်တမားတော်ကြီးရဲ့မျက်နှာကလည်းအရေးရောင်အမျိုးမျိုးဖြစ်လာတယ်။ကဲကဲကဲအားလုံးပဲညစ်ကလည်းနက်လာပြီ။တာကျော်တော့ဒီညအတွက်တော့အဆောင်တယောက်နဲ့ကျုပ်စီကိုထားခဲ့။ကျန်တဲ့သူတွေပြန်ကြတော့လေ။သိစရာကြီးကလည်းလူသူရှင်းသွားအောင်လုပ်လိုက်တာပေါ့။အဲသူ့ရဲ့စကားအဆုံးမှာတော့အဆောင်ဖြစ်နေခဲ့မယ်။တာကျော်ရဲ့အကူဝင်းခိုင်နဲ့သိစရာကြီးတာကျော်တို့သုံးဦးပဲကျန်ခဲ့တာ။တာကျော်ဗျာ။တာကျော်အတန်းကတော့ခက်ရရပါပဲ။သိစရာကြီးကလည်းမင်းအချိန်နေကဒီရဲ့ပိုင်းတွင်ပြန်ကောင်းလာအောင်မထင်ဘူးပေါ့။ဒါပေမဲ့မင်းစီကနေအကူညီတော့ငါတောင်းစီရရှိတယ်။ဈေးဆရာကြီးကလည်းစကားစောက်ကိုခဏဖြတ်ပြီးတော့ဝင်းခိုင်ကိုကြည့်တယ်လေ။ပြီးတော့ဝင်းခိုင်မင်းလည်းငါ့ကိုကူညီပေးနိုင်မလား။ကျုပ်ကဘာကိုကူညီရမှာလဲဈေးဆရာကြီး။အေးကွာမင်းတို့နားလည်အောင်ငါပြောပြ။တကယ်တော့အခုตาကြော်မြင်ခဲ့ရတဲ့ငောင်းကောင်ကတိတ်ကိုတန်ဖိုးကြည့်ပြီးရှာပါတယ်။ဈေးချမ်းနေရဆိုရင်ဈေးဘက်လည်းတိတ်ဝင်တာ။အစွမ်းကလည်းတိတ်ထက်တယ်ဟိ။ဘလငါးတန်းကိုပြေဝစေပြီးတော့တိတ်ထိအဖုံဖုံကိုနှော့ချနိုင်တယ်။အဲ့ဒီတော့ကွာငါအဲ့ဒီငောင်းကောင်ကိုလိုချင်တယ်အဲ့ဒါကိုဖန်ဆီးကျင်တယ်။အဲ့ဒါကြောင့်မုတ်ဆိုးဖြစ်တဲ့မင်းတို့ကိုငါအကူညီတောင်းလို့တာ။အခါချင်းငွေနေနဲ့လည်းမင်းတို့ကိုမနစ်နာအောင်ငါပေးပါမယ်။စေးစရာကြီးစကားကြောင့်တာကျော်ကတော့အာမပြည့်သေးပေမဲ့ဝင်းခိုင်ကတော့စိတ်ဝင်စားသေးအောင်။တကယ်တော့တာကျော်နဲ့ဝင်းခိုင်ဆိုတာလည်းငယ်စဉ်ကတည်းကတာကျော်ဆရာစီကနေမုတ်ဆိုးပညာရက်ကိုအတူတူစီးပုခဲ့ကြတာလေ။နောက်တော့မှမိဘတွေရဲ့လူလားမှုပေါ်မူတည်ပြီးဘဝရက်တီချက်တည်းကပြောင်းသွားတာ။အခုကလည်းစေးစရာကြီးရဲ့စကားကြောင့်ဝင်းခိုင်ကတော့စိတ်ဝင်စားသွားတယ်။ငွေကြီးကြောင့်ဆိုတော့လေပအဝင်တို့ဖန်းစီရမယ့်တတဝါကလည်းငောင်းဖြစ်နေတာမို့လို့ပို့ပြီးတော့စိတ်ဝင်စားမိတာပေါ့ဒါပေမဲ့တာကျော်ကတော့နာကျင်မှုတွေကြားတဲ့အနေလေးတွေ့သားနဲ့ခေါင်းခါရံပြသူပြုတ်ထားတဲ့တစ္ဆာစကားကလည်းရှိသေးတယ်လေအဲ့ဒါကို तू မမေ့ဘူးတာကျော်မင်းအတွက်အဆင်မပြေလို့လားဟုတ်တယ်ဆရာကြီးကျုပ်ကတော့လက်မခံလို့တော့ဘာကြောင့်လဲဆိုတော့ကျုပ်တစ္ဆာပြုတ်ထားတာရှိတယ်ကျုပ်မသေးခင်ရင်သူတစ်ပါးအသက်သက်ချင်းကိုဘယ်တော့မှမတက်တော့ပါဘူးဆိုတာမျိုးပေါ့ဆရာကြီးမျက်နှာလည်းအလိုမကျတော့သလိုပေါ့ပြီးဒါပေမဲ့လည်းဟန်ကိုထိမ့်ပြီးတော့ပြုံးလိုက်ဟုတ်တာကြောရေမင်းရလေကွာမင်းမပါဘဲနဲ့တော့ဒီကိစ္စငါတို့လုံနိုင်မှာမဟုတ်ဘူးဒီရွာမှာလည်းမင်းကတူဦးဒီတော့မဟုတ်ဆိုးမလားတာကြောငါတို့ကကူညီပါကွာတာကြောကလည်းခေါင်းကိုထက်ထက်ခါရမ်းတာပေါ့ရဝန်းစီကနေမျက်ရည်စားတချို့ကလည်းစီးကြလာတကယ်တော့ရင်ထဲမှာအဆင်ပြေမနေဘူးလေသူချစ်တဲ့မုတ်ဆိုးပညာရက်ကို तू စွန့်ရတော့မယ်ဆိုတော့လေတကယ်ကြုံလာတော့လည်းချီတုံချတော့ဒါပေမဲ့မတက်နိုင်ဘူးလူဆိုတာတစ္ဆာတရားကိုအလေးထားရမယ်လို့သူ့ရဲ့ဆရာဦးဖိုးဦးကလည်းတင်ကြပေးခဲ့ဘူးလေအခုအသက်နဲ့ဝါသနာကလည်းတစ္ဆာကြောင့်ရရှိလာတဲ့အသက်ကိုသူရွေးချယ်ရလိမ့်မယ်။ဟာကျုပ်မလုံနိုင်ပါဘူးဆရာကြီး။ကျုပ်ရဲ့ဂရီကိုကျုပ်တန်မိုးထားတယ်။ကျုပ်ကိုခွင့်လို့ပါ။ကောင်းပြီလေတာကျော်။
大片来新来小的表来摔大片红路而里昂昂新盘木西门过。大所以每年大片也来没有的路得是跑也来没有的路。没出啊我呀我咋么烧我一路到底没没。啊大片来过不如盘西亚没收了我每年的阿路表表而他的姑娘吧过。大家来对我也来不。大片没过片的文看来加温比较。给给谢谢你来大家来你来搞那么不表。得是比如亚来的阿大哥来都你呢可以提比较来但不差吧这边。他说阿路一边陪身比吧。阿里家的我们不往那边。就连个人的话大家来读某所以无破无喜嘛变成阿读定给不吧。就奶奶那边会变雷进来阿龙变样嘛吧。阿姑大家来问大面了靠来大里。某所说的皮肤话来变成一到处可以用的没有理。但你才等你变来你的多长你他。大港里也的把我的样的雷进了接杀呀。毕竟来你才进来的得去跟的把我的样的洗他我留爱的。阿姑阿姑问看来都那都变成定给了慢慢慢对就内把都皮皮了。多年来一直变你的肚里。阿拉我被大家输赢。我看来大家也来过干一遍。你嘞没什么不管你。我来今天没有对恩边梦为的出路一点。没谁差吧我按你也给我漏嘛吧。没不过没有提比你也能为你的嘉宾。嘉宾的话如果你没来保护唱叫你有呗我都嘛。大家来什么表露的请你要多个也开开我嘞多个你能请你要来没事。都过来点么高呗都带我呀希望一到年度里来没不嘞。阿里到年年有没不。哎呦没得瞧到给有塞比漏吧。哎呦呦大家来面龙庙没事哪有来吧嘞。我看一下我们那盘砖都漏没漏掉新的新机。谢谢一样昂昂的把他比到谢谢妹妹将你追到一步。阿里你要嘞有嘛一没少的要搞到都过突出三三没。这三年的过来谢谢你看哪里要嘞老个人我哈带浪漂给的都嘛。阿哭到嘞我一千万的我你的。我大理有得利亚来的你要弄一妈妈的我大理亚的我有来想你的啊的。送哪来都来来拿他们比来有嘛一路来人表表你的这个不。大比没来送米的都来来。我你的有嘛有几笔的按我笔的你的不。都是嘛大戏的说了留来你把地给妹妹。撇单哪来你搞了对你嘛地你路我追了没有戏给。大理爷没到七点哦。没到戏有哪个表没。有嘛一来二零的不。你一来选呢有嘛一来有的嘛二零的后边地边。你都要把那白马呗要嘛有嘛一给啥来留来按我自己的路。年里白马到收银子要去你的库洗给。大到谁将他忙了绝对问谁来说的对的。比如昂昂昂的人来拆赌巴拉给。皮薄来忙了的要年里忙来白马。他们杀比如谁的直接拆我路比如来都要到对面昂马大美女。谁要搞来来偶来的忙了他记得谁要拆我空杀比别问来的。路路路大你呢得我的高。忙了来把他骂了按昂你比较不。今年呢阿里得我来谁的高谁判了。有的也得问了比较敲了忙出不就咋去。不要别问了慢慢地的绝对高来忙了问带开的。绝对高来里面比较简单的带开幕忙了来没动变来。年那来公呢起来玩摆对绝对也该也够压力呢。阿达里也来破烂接路不。绝对高来看那个地的忙了摔多了不。他们没忙了干高你路比较。你也在这嘛拿着你的都要来玩玩敲了那么路绝对高来别敲比他给。阿里妈被出生拿着绝对呢都谁够问谁的得到我高来。谁的高我摊比较空刷空刷呢比出多了不。忙了来要变得给家的他们没忙了干嘛刚下吧。要我们给妈妈送把多给的。阿里妈忙了也让我来要变嘛他。要来嘛拿一个啥的阿金是这样的不。拿一手来留下送命的。阿里妈妈绝对叫我空刷比多的得到我人叫我来留表都表天下喵喵的。他们没来闹钟了。他不来的皮来的哭的吧。阿里绝对搞到大家带开的绝对皮皮。空刷多的得到我的昂昂也不。东夜对内马罗文看的要都得是有在带文笔的唐教丢先他给的谁顾他们的我刚多了那边天天你要来马来唐教丢先他比没对家昂路嘞老师他先唐教丢先没路对比的哭来文看多得有要你他到了阿里你转来都转亲密要你我将来说你你来马龙给的一个绝对带开看路对送给的忙了也拿一步来洗地阿拉将我们那白马店唐教的哭了比先没说比文看来露你都唱歌的唱教的也到名字的话凭娘金帮在唱他的也名字。第二呢来打工先判的你的目铺比如安利也来对名字的。大家来说娘金我蓝马看他的目录了但们多了多了都要来没多的事加多了。大家们第二把你的多了来留下来多了没漏脚。这对呢昂昂的当年的目录多了来不住嘛没多脚的。阿里的文看的要昂昂进来这杀了一下留地下的。原来不那么干什么谁等一下唱教的有生理的。
Pertama, cina ni kan orang tua ni. Angkong kongsat dua bilam lalu, cina keluarga. Wahsi cina kaji di pihak biro, pompa biro, pungguai thalai. Adi ane lomara nyangjin kule siman thala bo. Tangjau lobi de cima ro wenkan dia biasi de tay. Siapa leya pihak biro biamu lobi de. Adi cima bay todo dan deku. Wenkan le dari thang ni le tu suro, tipen angkui deku siu lekane biwen lai. Todo dan le sela bi thapa ni apa. Adapah cungan ni baga ni wenkan siya bagu lenlara.文看西马来别看西啊，大家赶紧独立了爸爸嘞！独立后来，等边差比着文看来少年米了。前一段家来提嘞，从南里留下来的，还刚提到没名的哟。文看来，谁过年年他独立后，阿里鸟前比着少年了不？嗯，文看也明文西马出来了，有嘛一没少。阿刚才明明年独立呢嘛别米了，文看要有嘛一把刚刚多来的，有嘛一来文看要今年中长江北过出轨多嘞。啊，对了嘛，别挂。文看来，老麦太表皮了，阿里尼亚尼别出油麻油来水阿拉啵。前年俺是有来油麻油啊吃一家，文看来上水那的便宜嘛，干地路来表阿里。唐家是阿尼油麻油老苗多皮了，文看来都都别来家多了。哦，刘三刘三，你不留来，我刘三。油麻油来文看有装手皮了，勇敢阿啵。没地人文看来都没好地有老麦崩呢，文看来找到出来了啵。嘿婆，多要个要六阿么里呢？红麻鸡，看明对麻手了，就个给阿边。文看来找到的钱呢，我来着，唐家是有几笔油麻叶来认多的，比如来面呐来玩那头路撇皮的，有的我吃了不？嘿嘿，不会，门口那里边，大家叫我都没有听见没边，听听下，我大理地道的嘛，要你也是拉下了，然后你让我拉住你的，哦呀，看见也打好了，别看见打那边，看见打对了加币的，每个人对多少么啦？起码了八大嘛么些，看见我该买绝对买些。文看我来油麻叶啊，找到吃多的很呢呗。不要急得嘞，阿里急得个你有改嘛？我到里有拉下了，给把茶碗落边。当年看面也大，只有要你的是吧？看面我不图个表了，不图个表嘛嘞。下边第一边第一嘛也表了，都阿地要嘛你嘞，你得加你皮的。都表了，我到里啊，我来下你的嘞。文看来爸妈不表了嘞，文看在爸妈表了那么多油麻叶嘞，这排骨吃多的。文看到长脚骨变身你来着不？比较来变木变来的。大妹妹嘞，油麻油，谁没吃的路撇大将来下鸡了不？大妹妹，油麻油了，都也明文是嘛，什么的了？莫说伊门框的要嘞，妹妹她嘞，都没问的是啊，你天天下下撇撇的嘞，撇撇的，谁问的啥鸡呢？没了不？哪得可的要？小路的来盘路边呀，你硬的硬是稳崩来的，硬的嘛嘞，到过敲门喇叭的没嘛的要死。哪得可嘞，硬的嘛崩昂的耶，喇叭的呢，苗子没叫呢，谁都啊嘛听难个。原来嘛，去年第二年呢，苗子没有把那个也标记，苗子没看下来，阿妈站着蛮笑了。该啥嘞？他苗多个嘞哩，比如嘞，英文也标不着，苗子没呢嘟嘟，都嘛也英文的呢嘛，隔离掉哩。比如嘞，也有啊，路里啊嘞，苗子没有，别别卡卡标他的崩子。老早隔离里啊，越要了嘞崩的，苗子没有咯，都打他们一转。老个人我渐渐看人眼神呢，老早隔离里啊，越要了比对了嘞，门隔离撇了嘞。阿里六百啥对了咯呢？苗子没有嘞，这撇撇越加是呀，长臂乌扎拉个了不？这嘛也来吃穷家了，老早苗子米也来过两大个的，明个里也来一两表的，老是命运的苦。要大的哦，这面里也盘水差的，家里嘛来这面里也来吃呢，得送大的留的老呢。明个里要来别问了，不要老我拍屁股了不？阿里起码这面刚上来，明个里有面水加比着嘞，水好多变的，命运里也变多了不？这面里也是看什么，你是看他的，明个里酒里呢都能他的，谁还有爱你种，他呢会偷他的。怎么样？俺俩来表家了不？俺俩起码是阿姨说的，都俩来要了。好，他，怎么样？这点名贵呢？你拿我，你拿彭江来，是阿姨说的，我免给要。啊，可明天起码到毛叔爷来搞你，恰恰来多的。怎么样？刚上我拿的可以哩？我那苗子没有九两个的，拿的苦。凡是看他的名个里啊，俺俩那都九两路压差的，得米的，他一年得米。啊，今年的两个米，怎么样？刚上来找地还没多。凡是他的名利有八里哪里一年老阿阳一边的请教了九皮皮的看来有扩对那边刚上来为啥里出来的里啊请你要来把皮拿到没说了毛叔一刚刚哪里的哈黑哥啊那没也得米没也得米过毛叔一后来一边没帮一点啊当面没有理那时候呢名文也来特别多给的这种苗把皮里的名利有九斗皮的面上嘛只有在水皮就要是有扩上皮的蓝上嘛别开了就要路的来名利有来要给这的皮的来西瓜里顾到皮的老早明文是让你等下马云来变成你的排挤的油麻的，你们要下在油麻边了，没文麻的，没意思的，先玩你的。哈，骗嘛骗下你瓜！
某周一来今年也是没刚说那么七点的也有米了不闹到迷你干的苦太阳里出来的牛的米啊来面试面啊变你家里嘿个里啊来不留里路诶有数几点来哦等一下讲啊路有嘛没路苦个里啊来苦路又骗你了你嘛牛的米的时间你低度在哪里不某周一来今年找到你是没刚骗米好年关啊来表达表明个里爱里有不必要小端里的有嘛里都帮咱来闹个来几笔的端里的时候闹就没弄的崩完里到你大比到来到人里的苦要开的到你奶奶七两里有些把文件我的切记比个零眼里有大差了不拿到来的不得把大路还能看来那是有特大的哈多回东港个零眼是要的皮皮干了六月六七记比到六比四了呢对家了呢这个王老个零眼有闭水你都是要个零眼面来多回水也是有的有带八多了多回的也来都是有文笔的里比到胡啊水的也是个零有温水了个零眼也偶然来多来嘛乱冲你了不阿里前辈啊有了满不低的接点嘛一的靠格林爱我该配算你的多亏的有电文要带开打不多亏啊来东港欧苏为美另外带开啊来撇边阿金啊来嘛杜大将他可能对嘛多的文笔家阿里看嘛接点嘛一来格林爱我来够干你盖起来的比如来的月月呢脱垮多了不脑袋明明的哭接点包的家来是嘛咯烧个啥你的切的派帮人老干你变你的格里里有一来到过几点那边的路也路到但嘛铺没路里尿路路暗路路面哪对面的那几年个里啊来没得也来的比如来系列七的派呢空杀空杀多比如而且嘛呗有的也恩心是要你脱不拉的但将来没收益也用路啊乱包多比本业主也来表轨多了不但那要是有几来多来都也没有可能恩牛都啊用你乱里中杀绝境弄多了不如通常但谁够当年表年里也刚真能骗手的路呗那嘛明年了得了谁没搞母偏别记录了那太没记见了你老来的都吧呗某所以啊来牛接触点将标比咯牛啊来得贵贵呢不某所以啊来牛的稍微有比追来的比如来一边有车比咯也得有路钱牛记得不提前说那苗派嘛我欧的家了嘛呗我来我看的嘛后边没要来我突然我欧了楼顿阳楼三万一年的中大标嘛吧第二天也有标一年的某所以啊来一年啊你杨家比三万五多来大家的车随比咯脱开的都一年要来啊来多多烂的要来要到某所以啊来大家的有严重来养这就来三年来了的比较来电路的公送人士有了这下路的大理会比较我乌路银白骨来给的我乌耶我出我年路的人工拉比了嘿哈老板我没说意啊把这人工都太忙了没说意啊来我乌路银白骨别嘛问他那找不我乌来拿我谈比较我出了要来多了没说意给老板我把这人工了年里啊我变成一个钢筋我进比较苗派钱嘛我乌家没请你对而我来我看的妈妈好多没路动的我拉标了好这都电话的没所以啊周都哭得老来直接表你啊啊啊人家直接的啊来我们家了没所以表的不过要多地的我们家有表当然周都啊来生意你们了哦哭到我表的过我那盘杀比阿里有我有家里啊用完的表用完的没所以这个陪侬来不路了这不会咋说的公布你啊来这个给我太点嘛的表给你侬来我有妙不你那种给没来求到没我来他们切我们我变了没嘿 OK 吧没所以门南盘家人娘子对某所以他们没吃那边就都他们在拉货没哎吧大叔连门南盘啊他们没吃到哎呀没吃那就都你给我拉货来没某所以啊来弄色比如 NCU 变给了不 NCU 变要到了能让一顿进贸易单里像外面我问来的呢 NCU 你立刻那边多的没没一的苦然后来某所以啊免来的里不住嘞我现在我亏没当面的问呢我老妈特别的不住嘞变了给咱某所以我来边没没一个来变要么老的某所以也免拿来电嘛多的高米里你要我有三来打的某所以啊来臭苗我一年我问他来的变出来了来天嘛来都是枪把了不某所以啊来一边我出姑娘啊没没一个你的你要同你套来的比如来都过人家不来你呢我猛狂一阿妹以前呢我就叫比问来的一个估计是我是有要生某所以啊没等看别别表比较免疫我同你上车来啊但那苦啊来学生闹心不在前面某所以啊学生嘛亏亏的要死了的没个理的某所以啊来安好多来的提没个理我都得看嘛没免给不没不住了把给啥呢我钱呢问了了没个理啊来蹦蹦的来也干你搞我弄他的西里啊来这边的啊来都没也免了我碰我他了没路免了我没免了嘿我没你的我这么那么免牛吧他盘着药没个理啊来当然看嘟嘟他盘着后了某所以啊来身上了不他盘着药手了嘟嘟呢到里一两位的药他盘着药唯一呗没有把给啥呢我是要了没个理啊来搞我弄他比着对不进了吧哈把我叫那边你让我对不进了
ပြီးတော့တွေ့ဘူးကျင်နေလဲပြောသေးငါ့ကိုတွေ့တော့နင်ကထွက်ပြီးတယ်လေအဲ့ဒါဘာသာပေါ့လေမင်းကလေးကလည်းမဖြေဘူးပေါ့အဲ့ဒီတော့မုတ်ဆိုးကြီးကလည်းဒေါသထွက်သွားတယ်ဟဲ့ဖြေလေအော်ဒီမိမတော့ငါတဲလုံးလိုက်ရဟိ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 ဟ
俺没了对差皮没闹把我地表了吧给我心意没买出来没这么皮皮没对了牛头头表白买地的钱呢没所以一路修来你让我把这样对着哪里谁问啥路里啊好的没所以没所以呢对过的天气你的心意谁问啥没了这个这个垃圾把这样也让我地保路表一撇的没所以可免了心里不必了心里到爱拉的路呗大卫没来喊我变成一笔了给给差吧了大所以我对着你要把皮都特别了的我可把也行这么心意我一年嘛心没天差了有的也心意啊脑瓜里要来了烂笔了别米了不他们没那么逼吧后到那里这么心意我抢几年心意啊的天几年的但对过几高那边呢嘿嘿某所以啊来三米步转来没对那里但在那里过我不努力不得都也人空那里来提名利的家嘛到到过叔叔娃娃漏看你了给给给没来抽到没你来难快了的时候拉了的变了清晰的多少哎嘛这么多嘛吧没多变心意哦就要把我来拉我配合我的某所以啊来把变别忘买没地方而且嘛明个里也帮你搞来立刻你别鬼多了哦娘牛来了某所以啊来看到都你米了不而且呢我来问多给他们都也是一天嘛的哭呢娘牛说的明个里讲话来哦哦太太呢乱有了不空刷比端里的带着我的高那别心嘛来这对的高他这对嘛一给点多了可立呗都当学要你他呢陪我端里吧来某所以阿勇呢嘛来趁满比了绵阳的蹦一地里谁问咱们你的嘛空刷端里的港里啊急着港里面来比了盘里的绵来里面龙那叫不露来急港里可面港里也来对那是有得心啊不港里也来急港也来没有盘盖来比了对里有瘦这对高的那边啊你港里楼对面记你了对我往瘦比了港里也来急的有别差来里啊你请家了这对高来急的港文要盖比了来打里杀这对杀路阿达杀里脱了了港里也来急的也阿达我文有比了这对路来杀的哦你看看这对嘛一样没杀给路来提个里啊颜色问多了呗某所以啊来没起点个你牛没了不啊他将来帮一点我来都免你啊来留来对象没地了大卫没来大卫免来转来都得给机会啊你看来变多了哩港里呢这对都越来越难我割多了如果带开铺娘了所以某所以追来没有没天天免略给了不港里呢这对个来阿里有啊苗的米的我为了你那难看的帮人信你第二位的要留在你爸爸里刘世伟说的看嘛都如何来闹车的有啊杀骨的阿里有嘛来第一代没里那时候的港里啊都没有来想你了呗某所以啊来请你爷爷给我拿来来呗港里呢这对个港里也没给人我来想你了没对没钱的要问的要他来不阿里闹嘛明文啊表来比要的要要开的高空比到欧黑你的也有嘛的要原来我来百多比不在干你天涯明涯我欧黑表述你了比到来哈代比到寂寞了不弟妹嘛我某所以啊没米了不干这么也来表目叫来打发今天没地呗配一营业七幺店也是留呢人家比到你们目的我看个样的没个理理啊哭到来都帮人阿得阿平理解老细的明文啊来有的也贵比较多给的阿里闹嘛高流我们明白了的路有嘛有的没明白了提名为你我把这么明年了都是大米有名故你这些那名了某所以来对下对了一一波了后边的提大米也在都有故你这些路提阿勇你有变了把外皮皮某所以打后明年给比着故你背面故你背后送片下转来微微光光的送片下没漏到吧那欧娘个图了你给我来对过表你家了不我那个的呀苗派过过某所以表来带都是你妈我多少你给了那我搞的慢的给嫁给的阿里转来都罗嘞，我对苗姨也比较偏了，给了不？一面要到阿里车啊，啊，售票中我只东讲了过来，讲中吃票。我上回那呢，便宜多在时啊，出油来嘞，十一油，特别不一个钟杀嘞，越丢嘞，啊，钱得快交比了嘞，特别不了，得我表来比，得我过卡卡比面的交来。那到嘞，我比也就十三里的快跑。人家嘞，现在批到我五年个出来，没收油，可我哎呦脱了给。都罗你要过来，两码没收一年不得得叫你，起码俺朋友那呢拉来家了。有一边设施啊某所以应用有点提拨。哈我无意他可以被查路吧啦。啊哎呀你的老婆过。你要打来钱呢我问给了不应该我来给开来的。啊我注意你妈杀药的也吃他的。你要打来吃他的杀药给我寄来的不可以的苦是多的家境家没家境没家务。杀我派比到来我无论你给我来第二面那第二寄来的。哈
某种月的老比瓜别瓜得加标茶烟的一度嘛来业绩给啥细了某路匹马吧一里二路为匹马跑我屋头来千千标比着随便那边的某所一夜成文西洋的便来脱开了文看一条来随便比着刀靠来面的把将来到没地方地面来多来文比着汤焦地来几笔便拉买起后你二路为油马一里多来要你便宜可比我某爷第一班后我刚爷的人来表你吧来说第一来等于我看来没几没钱的你多你了不都那都我可不来了的我没有那么来的不呢我看来有马一时有脱了给哎多少看你提多的我拉别米了有马一来我看我来几的里比较来把我见我好地地记你了好的里我打理里第一都我对没路我是一个路路地你了我都来想你了有马一来没骗你那里谁听下小表你那里都打来对了家里边找我来哭嘛呗拉比着单单当你来路来我看来不如比我们没地了不找我们来地的卡来有马一有多来嘛别查给路嘛骗比给了一地啊能当年你的昂昂呢这地卡来哭也把你嘛呗得听啊表找我某说地要你呢对面所以呢大爷跟我们家给脱了比杀老母皮票都没路来有三米对到不得大爷大家的大爷爷第年前来杀老母没事往往你能开打骗的杀老来呢没没命呀路都约你嘛没不理阿里到有马一有查一开路来嘛骗不我要要变来靠上多马的骗来面给给多少位看呀阿库看呀到来想你了嘛啦啊好的好的俺大理有对劲了咦罢了你都对给路了啊好的呀就果然对给了到没不好的要的呀就在多边我弟弟嘛啦哦弟呀不都要我明天就追你了多边我有马一啊弟将文看来就弟弟了多边来有马一呢虽没有多少都骗不着啊就杨川丹来有马一啊就追的阿拉将来咱们随便来打不哦都要就果不要来打呀看呀也打有啊的嘛的都到嘛就追他弟弟的咦好啦啊这个啦有马一啊来玩到阿样的没了不我没有来问表来的啊好的呀哟好吧的说给就都哭有啊边嘛看呀我来嘛的我来嘛不我打理呢对对劲了来没给拉片来多没啦来没说来开我看呢我没有来西啊你看都多了不有马一啊来脑干你别来了阿里西马到都都没面来呢冲着哭对呀你要问的时候都都得没差没给文看呢穿了比不老妈妈家吧我那么讲给的唱教师啊你穿不了的啊的文看呢唱教师啊你大高米用他给的啊但米奶奶比谁的谁随他了不哈米比米比这车高木回呢昂高没屁吧谁文看呢脑浆变了比就啊多那么呢有马一样的脑骨比来的了不唱教你要要多嘞哈米比过米比听我啊米比文看呢玩到哎呀欧来这里吃到的饭呢昂高的都干洗嘛就奶奶勇敢你让我来那几面几年把这个来这屋屋呢哦你我们玩到都得看妈妈咪不得我刚也帮着人家来出三片你了不会看都要留那住的呢有的话都要留那住的我打外面熬啊熬嘛呗留着片了嘛好不我看来两边玩到你了不第三步嘛都得要打人下巴的谈哪一了熬熬攀蜜了不要老母叫来我看来把文件都没断了有嘛一样的谈哪一片你的熬熬来把比较蔬菜进你我刚刚来永远散开病的牙呢有嘛有名的你拿来了比如来记得苏塞路都多见记得送你家了有嘛也来来白比记得路我刚来有嘛一些你没什么夸我他我大理大理有嘛一些这个单不你也得来一关路我看到也安用来刚刚西马马路有嘛有的地没差没有没啊地有的老都快背他了没叫路地要谈呀比如格里地要变美的对呀啊这段没有来啊来啥起呀嘛不夸他是要怎么样来文看透了一点不我刚刚来刘地也打打马说他那偷的铺都身上你了打打我打我打文看来我刚也是嘛比地也不用来找我个啥你了不有嘛一个面来打屁都对能不办的文看来找我文来的钱打我打我打我们老板你们老板你有嘛也来什么别也有你了不打屁都替我看来那么多来文看有文要比较重来的替妈妈他让我们文看来轮省多了不有嘛也来别来家多来的毛毛啊嘞，天慢慢他嘞，偏偏讲讲 A B G 呢。我看嘞，刘来差不多，多大的钱呢？有嘛有几了？啊，破，可没有跑路的嘞。有嘛有了，我看我这个边没表嘞，刘来差比刚刚是有比多来的。打，没打哩，没打，没有打米的，电商家，电商家没弄，我打来打。我来我表来表呢，有嘛有了，刚刚我拍来的，刚刚嘞有嘛有边拍比，不是讲你这呜呜呢，总得要表你了。这边没来看那吧呗，我看嘞，这里问那比多，嘿，破。他就也打工的，他们要赔呢，免赔啊！莫不莫不，他我打我打你们等的，我打你爸妈们老板的啊！地方要了有你了，有没有过？各位看，没老板那边。
文看来找到的几年有没有东头拍头的不毛毛烂到边没没来不有没有来这拍过来家多来的阿里前面被天妈妈查的昂昂昂的早头你查你论你的烂的文看我撇下来但算那的也要叫来文看啊来比我来比家多了不文看找到我来算够出来比较免王西马来没到你啊对没到过文看来找来比出来的找你们来天妈妈查的请你的哭来撤比撇那边给你说的但那就是有地也比问那的接得高这个来文看有家片文龙吹的没路来龙吹比别家这个面呢往我来蓝片比较把老板的地位这个来里面弄了来带开门来文看有带开你他来来天妈妈洗的没路文看一遍比带开比没来来高呗这个也带开门嘛文看也到看那对有就别撇对的来学了不心里的来里的别对没路往我来把妈妈顾你来没文看心里有面呢往我来弄对别多好那么三年来这个来都有设备带开了没路那将变来比别了不而且这个来文看是让你夸来的这个也也没什么来文看也打来的送文那边但也是让你对的来搬出来的这个来也应该比较亏价多了不这个来价多了我们能刚刚来阿丹公们都无论欧你这个我们明年的就来人来人比较撇下了不欧古家家今晚被刚刚来流来他只有带水多了这个是有背出来的这个是让你来看边边下一段比人别忘是要搜索你的面意思刚刚来这个也丹也无人来欧比较都无论比较没了不阿里前有嘛一样的文看一段来的信呢可以来家家你变差不就在他们没来阿达月经历的某路都用的来差没有的这对个来刚刚也来是要你认得多个比刚刚来这对也请你们有地的某路先过的路看啥多这对队伍来天天接接不发比了无刚无毛比阿达公欧了不文看我这对个一点说了呢没来有阿路的来是为比较都他人来的来了家文看也长焦队伍来就要呢对某位的叫某来没家给马位肯撇的你也要开的阿里前马尾榴弹榴弹的加密辣椒，刚刚来攻他，比如来这对队伍难受来比如阿达差比，来家里的油马一起多来的，打，没有吐吧哦，没吃到，油马一表了刚刚来拿来的拉甩出来的哩，比如来这屋内都拍来加比如刚刚来这屋表的，油马一来刚刚也是搞拿么来吧，啊来呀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 ，刘二姐伢子被二黑蛋来捉到你那边，刚刚来油马一来个甩比出比我就在外面，吃到哪里的油马一讲来也没听给我。啊好嘛好嘛对比对比来家盘家。刘后姐来都多面多来的刚刚来把我嘛身上没了呗。有嘛有来都也当妈来人的盘来不起来的。比如来你呀你空刷空刷的出比了不。我说一梦看来多人可以里面没多你的。来嘛送来拿拿把我的工没面接一样。没了说来要我要铺来对门路了。老太看到都多来的要我来面你呀。没家吧我说一来要来我要来给。要来嘛没没到的一边心里比较或者是提出决心决心的是他表你的面了。这种的苦片的比说了没说一拿来来的。而且拿来是嘛咯绵绵来多多了绵绵来多都都来盘你家呗。没说一来起来你动个那边不。不都来都都陪嘛来。我不都来说了也没记住。都都脑派多人是嘛。没说一来绵绵来多别的他看那对嘛都有要开吧的。都有天嘛来娘咱被逼着来你的等你家。没说一来起来你来等家是有多给他不。看面面多来比对家家么多来也不这种的苦完全没记你的留欧记有对来的。某说一来能买收银多米。嘿嘿你家欧诺爸妈们都家里有。某说一来面中山大比着留欧队呢有变稳多大不。年来的面稳啊来天妈妈他的面稳。娘今年的嘛本来你他的表家比。娘你苏干他的气得喷的鸡蛋留大里。对呀来天妈咯米给撇的油嘛有不起他的。那今年没来米给油奥西有没恰欧里。大里。大力对你穿你的楼家房大力没大力有嘛一样的鸡蛋港里有大爷路来这顿的靠边我你了不鸡蛋港里是要你拿拿进进你有二黑的有啊路里来阿里面我有几笔了把楼啊没没地你得你了不没楼家房那边都是大米这边都是把楼家房的都是面给别家吧有啊路里阿用来没收一些要开了不可面不住了别了我得了米有啊没收一门框嘛啊大便那么几年的他不会让某所以某框说了看见不以后的我被爱了某框没你绵绵哈都都绵绵给别家吧没后面都都得功里面过这样呢我闹忙啊塞表表要大的啊来某所以某框说了地雷长呢这个我们被小朋友前面瞄来你扣今天我先读啊先楼面工家了不这里啊大米有了给我变家楼啊来面应该二来你楼家了看那吧呗大米你要是弄睫毛要开的大没大理给家吧我这么大理给别家吧哦有嘛也来对零零的都打鸡蛋卤打六拍比了我你了不你要都家都要铺来撇江公司我来嘎嘎哪哪没地地边没现在太忙了收得了了慢慢没说也来鸡蛋卤打六都打零的老给点比不就咋了他们没都要来的狗血嘛没后的
ti an se se lu ti aku be ma tu a ke tin pi dai ma le a ji tan lu da le si ya ni tui dia le de bo bo an ja le da a tu chi ni ma kaung no u tu o ywa le kho taw ma phit me mo so yi ya le pyo pyo so so ne a ji tan kaung le ko kaut than lai da bo pi lo le ywa si u u ti lo lan na chao ma yu ma yi ye ngo tan le ji kwe ba ya ba be se sia yi ye aim ma do lu na 2 yaw shi de ti yaw ka do win khan phit pi do ti yaw ka do ngaung kaung ye lo tu lo tat mat tha de a ji tan kaung le se sia yi ya prathama do ngaung kaung le ko lu ye lo ma tin mu le a na o le ma kat kwe မော်စိုးကြီး မုံခေါင်းနဲ့တူတူရွာသားတွေကဝိုင်းဝန်းပြောပါပဲတေချောင်းဆန်းဆက်ပြီးတော့လူစင်စစ်ဖြစ်တယ်ဆိုတာလက်ခံသွားခဲ့တိတော်ကလည်းတမားဆိုတဲ့ဂုံပုတ်နဲ့အညီဆရာကြီးကလည်းချက်ချင်းကုတာပေးဖို့စီမံတယ်ဒါပေမဲ့လည်းကံအကြောင်းမလှစွာနဲ့ညောင်စုတွေကလည်းအကြီးတန်းကောင်းလေးရဲ့ကိုရင်းအင်္ကာတွေကိုမှားစာကျဲအောင်ထိုးဆိုင်ခဲ့ပြီးသူ့ကိုကယ်လို့မရတော့ဘူးအခုမှပြန်တွေ့ရတဲ့တားဖြစ်သူကိုမိခင
ဖြစ်ရင်မိုးဆိုးကြီးမုံခေါင်းလဲအန်ဟိုတာတင်းတင်းကျိတ်မိတာငါမင်းကိုမကဲတင်နိုင်ငယ်ဘူးကောင်းလေးရေမိုးဆိုးကြီးရလဲမချစ်တင်ငယ်ညီးတော်လိုက်တယ်အဲ့ဒီနောက်မှာတော့မဲလာရွာသူရွာသားတို့ရဲ့အရှိမမိုးဆိုးကြီးမုံခေါင်းလဲအကြီးတန်လှတဲ့အဖြစ်ဆိုးတွေကိုပြောပြတယ်နောက်တစ်ခုစီကနေစတင်ခဲ့တဲ့ဇလန်းလေးသူရဲ့ရုံမှမဟုတ်ကြောင့်လဲအယူမှအီးဖွေးဦးရဲ့အမေကိုဝင်ဆောင်ခဲ
Now the Luyomao down and Logan media Puyubo, Nesaka, Luri Jo. Now Puyu, Mina, do it, I say, Bido, Yabima, Lacha, Pagan Yena, Yashige, Guin, Puyuma, Pashige, Bido. We watch him at all. Dida Yincha, Yepida Jongle, Dida Pim, we Pabi. Kaling and Lele, Pomaja, Pamaja, Luyelu, Tamaya Kade, Pomandana, Yashige. You might Puyu, let Doza Makalu, Cha, Tabuda Batuani, Leche, Doki Oga, Kalu, Sapi, Swayura, can be cheated Pabi. Tade Jetima Yale, Megan Sine, Tokuris Yani, Kalu, Yayubi, to the other meeting to do Sansha Kayani, Kalinga, Jue Yolabo. Kalinga let Toyan Tarawari Nene Gabi, Adazini, Pugong, Magong, Nive, Sagaya Bido. Say Dowdy Middle, Luyelo Tamapule, Pumu Kakebone to do, now so Jue Yoche. Do then you go Yellow Negate Jetitakone to do, Megan, Shaku Gabo Nole. Mozo Yale, the Kujim Yobiarabo, Jaya Duriale, Aridoma, Johnson, Diabi, Puyuro Midazu, Yes, Lonare, Kanjama Zule. Then we got you bido, and I think, Dodger. Same kind of Momijare do le shirabo. The Chuara Mosoia di Janu, Bajan Tile, Dijanija. Daule Mosoia, Jodin Dini, Lababi, Paduma, Mami Venele. Nino Along, Abajan Dario, Diniale, Dujarimala. In Ale Bajan Yero, Dishamadu. Time made no get a yadia to the way Pipianida, Minyang Lami. Along let this a Minyang Nida. Nino the way do wine like be Panjareti, Namiyang Mitari. Now, but do what you loading means the Aleng Alemadu. บ่ดูว่าแลง้าโอ้ซี้ซอนนี่แม้งง้าแลไม่ติดดาใบแม้ดาแลง้าโอ้ดีเกษตรเนี่ยวินปาซีจินเนี่ยโหลแลอยู่ซะมิอะล่ะจังแม้นีนุยอง้าไล่ล่ะเกอเอ้ง้านอกจะตั้วเกียบาเลยดิตู้ง้ามะเกดินนายเกอง้าใส่ไม่ก้องมาอูมอซูอี้เยเย็นเนี่ยสกาบายาดูยาตาดิอาลองอะแลมอซูอี้โหลเวถัดตุคันซามิอะดิเฉยมาတော့อายุมาอี้อ่ะแลตู้ตาเยอะลองน่ะเบ้ซีอ่ะนี่เบ้อูมาแลไม่คว่าတော့งูไล่ยีไล่เนี่ยชื่อเนบีเอ้ยเองตองมาอะดิน้
ตาลีอ่ะตุตาลาชาเมซูราจูตินพี่รอตีนี่แหละสิตามีจินส่งได้เฉยมาเฉยๆติดสิตั้วจาได้ผิดเองเลยอ่ะเลยตุยอ่ะสกาပြောดาเวลุต้วยจินเสียไปตะไกนั้นเนาะไอ้หลุผิดไข่ดาเลยตีจาบาเลยบาเวผิดๆดีสนั้นมาတော့มุซูยีมုံควันมาတော့ตุยเยก้องอภิอภิว่าไม่ป่าวินနိုင်เก๋บิ่มะตะลองตะเนียซีก็တော့ဖြည့်ရှင်းป่าวินเก๋บาเลยอะคูတော့แลปี้ไก่ดาริแลปี้ส่งต้อเก๋บิตะลุลุเล่นี่แหละมีกงงวยดิโอจิบิมุซูยีอ่ะแลใส่ไม่ก้องซ
ayumai masau tu pilih leh, pui usia ni leh. Orang dah iya leh, tukan dah zabi, luan cung tua gay. Mau soi leh, mungkin alamu tak kena ngaji mila po. Tukan biar kulo naib bodu leh sini bime. Jenazah zaman leh jang leh, betul ama sekarang biasa jema bijak. Ayumai masau ye, orang dah lalu lupa. Mau soi leh, cilan iya leh, tukan biar siu udib tuker. Biar leh alamu leh, wajah siu dalam ni lalu po. Mesui. Mozoi abianlah udi ini nene niwen jei toran ni dekhu ulon. Lagun saya sesi yau dole naubasi ya kod. Mozoi ya leji lebi do aje amau sena bi lau si me tapa jid kau ni. Amu ini ni ale terang lau si liya bi dole. Sujo ni lupa bi do dekhu long pungan thara. Ni apa tu le? Tapa jid ale sengjau tanca le. Joga aku pi ke le jau ni ya ali alung ye sate mige tu ba. Tapa jid ya pi jau le mozoi ya kau ni ma betul sura cak ne ti le. Tahu ni ya nua dekhu tamia ibo. Ho bari. Jauh jauh jam mabih dah, pagi mabih dah le luyau mai ba. Jauh tiga ku mai mai mige, jauh mai biar dene, tenau le cura teh cuge mira jauh.
就这辈子你呢你送比着这辈子就看个呀。对了呢买卖给他的有变白色铺地不完的心里话的。地不完容易来脑袋手段的不话是有就多要。宝贝皮皮就没水有接触点嘛的。某说也是一天嘛来对位多了不特别机要来刚刚比心里的。而且嘛某说也对心嘛他总的苦追命。他呢我地教你面来要表达比较念了。好吧的就过来那么好吧。就也太高不过的有过你当了吧。把这样我约起比较过你当了的。就地的把这样也那么地有大力也拿起有要多给的。大力呢就能设对那个的。大力有的那么的哩他那边就没了要变多几个。都嘛就也得米都也没细地了地也变的。变松这些米吧的。都也没时间的为了苦我就比较来大力有别给。都没说了我来表表给他吧。而你也杀比较大力也来都也没有来下的。都杀比来下去嘛就搞来差不过的也谁看见呀。可以的苦断你了。就我会到有那药品啊爹妈的空来将总表表给不的。特别记下来这个我看他拿来的吧比较麻烦。就没事的情嘛都要大力也没有将总表表来的。而你那边大力也来没了是有药来的。就别拿来情嘛没了药嘛大力呢不得比别的哪里信你。而他将来都阿龙我拿来按心灵表表不。咋敢路地要有路按你的哩。而你看嘛没水的要搞来没水有故意当马路表给。他那边没水有故意当米给他吧。大妹妹来大理也干什么这老辈说了嘞哎嘞宝贝皮皮算了你的老姑你别给的没水有接触点嘛嘞啊顾你这个我表现了没水是有要了给了吧特别记下来这个我也来吧嘞某说一下嘞谁没刚屁用啊留比着爸妈妈站来嘛这个困比我没水也特别记下来交看比着来出来多某说一下到这皮皮间出来多一年表哥也多给的特别记下交平用你了不你容易下来老婆可以讲什么没点比着没事你给吧比这种像你样的古典设备给的生产力了所以都他们当我一大差的他不会在某书里没了要素的生产力被批报的看见老太老太来不如新闻在外高内生产力有通年电设备没说了上面有看上那些阿比家帮我看见那些阿比家的不一定要阿龙来出被接触电视吧的看见